OK， ဘာကူချိန်မှာဆိုရင်တော့မင်းနဲ့စဉ်းစားမှာပဲတိတ်တော့မကြပါဘူးဘယ်ကိုတက်လာတာကတော့ဟေးအဲ့မှာကူချိန်ကတော့ပူတက်သွားပြီမင်းကိုတက်လာတာကတော့ထုံးစံတိုင်းခုဖရောမေးဆယ်လီနာစပိုးအဲ့နောက်မှာကရီဘေဘီစစ်တင်လေးကိုသူ့အနေနဲ့ငင်တက်စားနဲ့ခံယူမယ်အောက်ထပ်မှာရှိနေရတော့ဘတ်စီယောအော့ဖ်လိန်းပြဒါတော့ပဲမယ်ဘတ်စီယောကသူကမင်းလိန်းနဲ့ဘော်ဒါလိန်းကိုတော့ပြန်ပြီးတော့အပြန်အလှန်ပြေး
ချိန်မှာဆိုတော့ပေါ့ပေါ့ကူကတစ်ချက်လာပြီးတော့ညှော်နေတယ်။အဲသူ့ရဲ့ back ကိုတစ်ချက်ကြည့်နေ။ဒါပေမဲ့ပေါ့ပေါ့ကူရဲ့အနောက်မှာဒီတစ်ခါ back up ပါပါ။ Kimmy Rock ကတစ်ချက်လှမ်းပြစ်မှာဆိုတော့ JP တော်တော်လေးတော့သွေးကိုင်းသွားခဲ့ပါလေ။အဲဒီနောက်မှာဟိုးနောက်ကနေပြီးတော့ Kimmy ကို back up လွတ်နေတဲ့အနေအထားတစ်ခုမှာဆိုခုဖရဘောင်စင်ဘောရနဲ့ Kimmy ကို damage တွေပေးနေတယ်။ပေါ့ပေါ့ကူကပြန်ပြီးတော့ back up တော့ကျလာပြီဆိုတော့ Kimmy တော်တော်လေးသွေးကိုင်းနေခဲ့ပြီ။မမီတော့စေးမမီတော့ရဲ့အချိန်မှာဆိုတော့အနောက်ကနေပြီးပြန်လာပြီးကူဖို့အတွက် Alpha နဲ့အပြေးလေးတက်လာတဲ့ Smarter ကိုပါပါဆယ်ပြန်ပြီးထုတ်သွားခဲ့ပါတယ် SunSpot emoji လေးပြိုင်နေတယ်ပဲသူတို့အနေနဲ့သူတို့အနေနဲ့ Hiroki 3កောင်ធីကိုရယူပြီးတော့ပထမပိုင်း game 10 minutes ပဲရှိသေးတယ်တော်တော်လုပ်ပြနေတယ်ပါ Kimmy နေနဲ့ပေါ်တော့လုံးဝ backup မရှိတော့တဲ့ခါမှာလုံးဝတန်းတဲ့កောင်နဲ့ Kimmy ကတက်လို့ရတယ်ပဲ early game မှာเนาะတော်တော်လေးပဲမိုက်တယ်ပြီးလို့ရှိရင်သူတို့အနေနဲ့ Green ကိုလည်းပေါ်တော့ fan ပြေးပေးနိုင်တယ်ဗျဟုတ်တယ် SunSpot SunSpot အနေနဲ့ကသူတို့ရဲ့ network ကိုထည့်ကြည့်မယ်ဆိုတော့9000နဲ့900 Kimmy Rocket တွေကလည်းမှန်းနေတော့နည်းနည်းလေးနောက်ကျပဲရှိတယ်ဒါလေးကသာနည်းနည်းနောက်ကျလိုက်မယ်ဆိုရင်သူ Curry အနေနဲ့ Gold Crop ကိုရရှိဖို့အတွက်တော်တော်လေးကနှောင့်နှေးမယ် Curry ကိုတော့ solo သူ့ကိုလိန်ကိုရှင်းတဲ့နေရာမှာ solo AC ပပိုင်ရာပေးထားတာရဲ့အေးဟိုဘက်မှာတစ်ဖက်မှာတစ်ဖက်မှာ Serena Arrow ကို Kimmy မိနေခဲ့တယ်ဆိုပေမဲ့သူ့ရှေ့မှာတစ်ချက်နှောက်ထားတာပုံပုပ္ပရဲ့ trap တွေကလည်းတစ်ချက်နှောက်ထားတာတပြေးကုတ်လို့တော့မရခဲ့ဘူးဘတ်စီရောသူညှော်ကြတိုင်းညှော်လို့အပြီးမှာဆိုရင်တော့ဖြင့် ultimate တုံးပြီးတော့ပဲနောက်ထပ်ပြန်ထွက်လာခဲ့ပြီးဟိုမှာပုံပုပ္ပသူခွေးတစ်ချက်ထုတ်ရင်းတယ်ပဲမင်းလည်းရဲ့မင်းလည်းမင်းမြင်ဝတ်ပြီးအသေးအံကနေချာဖြူတော်လေးသွေးနေနေပြီဟိုဘက်ကနေပြီးခြုံထဲမှာတစ်ချက်နေနေခဲ့တယ် trap ကတော့နင်းမိရင်တော့တစ်ခါကပြန်ပြီးမြင်ကုန်တော့မယ်အခုချိန်မှာဆိုတော့ဖြူရဲ့ဘဝကမတွင်းဝန်းစရာကြီးဖြစ်ပေါ်နေတဲ့အချိန်တွေမှာဆိုခုပြတာ dash ချိန်ထားပြီးမှရှေ့ကနေတက်တက်ကြီးဂျောဟတ်ကတော့သူ့ငယ်တိရယ်ကဘာပြန်ပြီးပေးသွားခဲ့တဲ့အကွက်လေးကလည်းတော်တော်လေးကလှပခဲ့ပါဗျ။စိန်က error တွေ dash shot ဝင်နေတာတော်တော်လေးကအသေးအားစရာလေးရှောင်ပြနေခဲ့ရပါတယ်။ trap တွေကိုနင်းမိတဲ့ခါကျတော့ thomas အနေနဲ့တော်တော်လေးသွေးကိုင်းသွားပြီးဖြစ်တဲ့အတွက်အိမ်ပြန်သွားခဲ့ပြီးမင်းလေးမှဆိုတော့ Kimmy အနေနဲ့ဒီပထမပိုင်း game ပွဲစဉ်မှာဆိုရင်မင်းအေးဖြူမပြန်သေးဘူးဗျာမပြန်သေးဘူးသူ့အနေနဲ့အော်ဘာကြောင့်မပြန်လဲဆိုတော့အဖြေကတော့ဟောဒီမှာပါ Kufra သူ့အနေနဲ့ skin one dash ကိုချိန်ထားတယ်ဒါပေမဲ့ Joe Hart တိတယ်လုံးဝ Thomas ကိုအထီးမခံပါဘူး Don't touch my Thomas ဆိုပြီး on နေအချိန်အတွင်းမှာပဲ Top of Kufra ဟောဒီက first starter ကိုလုသွားခဲ့အောင်တော်တော်လေးလှပသွားခဲ့ Kufra နောက်ထပ်မှာကြံခဲ့တဲ့အချိန်မှာဆိုတော့ Top of Kufra we are angry ဆိုပြီးအော်ပြီးတော့ like ကိုက်တဲ့နောက်မှာနားလေနော်တို့ပဲတို့မှာတကယ်ပွင့်ထွက်နေတာကင်မီကတကယ်ကြောင်ပြောက်နေတယ်ဘလိုင်းမရှိဖြစ်နေတယ်သူကဘက်ကပ်ပေးမဲ့ကောင်တွေပျောက်နေတာလေဒီပွဲမှာကင်မီတကယ်ကိုကြောင်ပြောက်နေခဲ့ပြီအာလီမှာလုံးဝ pressure ပေးတဲ့ mesh mass မဆိုပေမဲ့သူ့မှာပြန်ပြန်ပြီးတော့ pressure အပေးခံနေရတော့အခါဆိုပြီးတော့အဲ့လိုပဲကြည့်ရအောင်မယ်ကာရီကတော့သူ့ရဲ့တဖက်သူမှရှိနေတယ်တန့်ကြီးနှစ်ကောင်ရဲ့ဘက်ကကြောင့်ဘက်ကမနဲ့ကောင်းစားနေတယ်ပြောလို့ရတယ်တော်တော်ကြီးကောင်းစားနေရဘစီယောကလည်းตายနေတယ်သူ့အနေနဲ့ access 3กว่าတောင်ရယူထားနိုင်တယ်နော်ဝလီချက်ကြည့်ကြည့်အောင်နော်ဘာစီယောနေတယ်ပေါ့နော် तू ရဲ့အင်ဂျက်ကလုံးဝအော်ဘိုင်ဇင်တို့မိသွားပြီဆိုတဲ့ခါမှာတဖက်ကအစမာရတေရောက်မှာလားမတေသေးဘူးနောက်ကနေစီနာကုတ်ချက်နေကြတယ်မှာအစမာနေတယ် तू ပြေးနေတယ်ပဲဗျโอเคအစမရဒတ်နဲ့1 2ရိုက်ပြင်းနေရဆိုပေမဲ့လောကတာဝါအထိပါဘက်စီက revitalization ခင်းပြီးတော့တတ်သွားနေထားမှာဆိုတော့မင်းလိမ့်မှလည်းထပ်ပြီး pressure ပြန်ပေးဖို့လို့ကြိုးစားနေကင်မီနဲ့ပေါ်ပေါ်ကူပါတော့အခုအချိန်မှာသူတို့အနေနဲ့အမြဲနှစ်ကောင်ပဲအတွဲလိုက်ရှိတာဖြစ်တဲ့အတွက် pressure ပေးဖို့ထက်တာဝါယူဖို့တော့ပဲပို့ပြီးတော့အားသာနေရဆိုကြဘက်စီကဖွဲ့ကပတ်ကနေ damage တွေလိုက်ပေးနေဘက်စီကကောင်ပြန်ပြီးရရှိခဲ့ပြီးအဲမိနေစိတ်နာဝင်ကောက်မလားမကောက်ဘူး trap ကိုကိုယ်ကိုယ်ပတ်ပြီးရှောင်သွားတယ်ဗျာကိုပဲပြီးရှောင်သွားတယ်သူရဲ့ error ကတော့ပေါ့ကိုမိကူပါကိုမိတယ်တခေါက်ခေါက်အဲ့တော့မိကိုမိလို့ပဲပါတယ် Gushin ကအပေါ်လမ်းမှာတာယာသလားဆိုပြီးသူ့အနေထားချက်ကြီးကြီးမယ်ဆိုရင်တော့သူ့အနေထားကကဲ2900ဆိုတော့အရင်ရော့
ရန်ကြီးတော့ तू ဘာမှတော့မလုပ်ပြလားပါသေးဘူးပေါ့နော်မလုပ်ပြထားနိုင်သေးဘူးတို့ပေမဲ့လည်းဖေးတော့မဖေးနိုင်ဘူးလို့တော့ပြောလို့ပြောရပါတယ်011ဆိုတော့ကဲအခုချိန်မှာ fuel cushion အတင်းဝင်လုံးပြီးတော့သူ့နေ infano ဖွင့်ပြီလားဖွင့်ပြီလားဖွင့်ပြီလားဟောဖွင့်ပြီးတော့ပါရိုက်တာဗျာအေးအဲ့ချိန်မှာနောက်ကနေပြန်ပြီး backup ကအပြန်လည်းပြန်လည်းရောက်ရှင် comfort training တော့မှာဆိုတော့ Selena ပြန်ပြီးပြင်းနေခဲ့ရပြီဒါပေမဲ့မလွတ်မြောက်ခဲ့တာကို Kimmy damage တော့မှာ cushion ကောင်ပြန်ပတ်သွားတဲ့အပြင်အပြန်လည်းပဲ Thomas ကိုလည်းပြန်ယူသွားခဲ့ပါတယ်ဒါပေမဲ့ Kimmy shutdown delegate နဲ့အတူ D button ကတော့ကဲဟိုဘက်ကို sense ပါ hero shot ကောင်တီကိုကြာရှုံးသွားခဲ့တယ် Kimmy sorryJB only ပဲနော် few JB only ပဲပပကူပါရခွေးလေးပြပြပြီးတော့ကြိုက်တာသူ့ damage ပေးကိုစူးစမ်းရဆိုပေမဲ့လေကရီးယားတကယ်မနာဘူးနော်ကရီးယားလည်းနည်းနည်းလေးပေါ့နော်ဘက်ကအကောင်းတော့လေသူအဲ့တော့ဒီရောမရော့နေတာလည်းပါတယ်ဘယ်တကြလို့ရှင် Hey okay မလိမ့်ပါဆိုပြီးထပ်မှန်ပြီး battery က everywhere ထပ်ပြီးဖြစ်နေပြီးဆိုရင် Asmar တော့ Starmon နဲ့အတူ Kimio Kimio ဘက်ကတောက်လျှောက်တော့ပေးနေခဲ့တော့ပဲသို့ပေမဲ့ debuff ကတော့ carry ပဲရရှိသွားခဲ့တယ်သူကသူ့ flicker နဲ့ပဲဒါပေမဲ့လေဒါပေမဲ့လေသူ့အတွက်သူ့တို့ကအေးစစေးဒီ buff တွေကိုစားဖို့အတွက်ကို backup တွေကအလုံးလောက်ရှိနေခဲ့တဲ့အတွက် carry ဒီချိန်မှာဆိုတော့ level 9ဖြစ်နေခဲ့ပါပြီ111နဲ့တော့တစ်သုံးလုံးနဲ့တော့တကယ်လှပနေရယ် first starter ကတော့အစကောင်းပေမဲ့အခါနှောင်းစွာနဲ့တစ်ဖက်ကပပကူပယူသွားခဲ့တဲ့အတွက် second starter နားမှာတော့တတထက်ယူဖို့တော့ကြံစီနေသေးရယ်သို့ပေမဲ့လေ curry buff မစားရသေးနေတဲ့အတွက်ခဏလေး wait a minute we had to wait a better ဆိုပေမဲ့လေမလိမ့်မှာထပ်မှန်ပြီးတော့ better ဖြစ်သွားဖြစ်ပွားသွားခဲ့တဲ့အနောက်မှာဆိုတော့အပြန်လန် hero gate တကောင်ကောင်းစီပဲ reward တော့ဒီပွဲစမှာတိတ်အဆင်မပြေလာပါဘူးသူနည်းနည်းလေးပေါ့နော်ဒီပွဲမှာဒီကဘက်ကလွတ်လေလို့ထင်နေပြကျွန်တော်အစမာနေနေလေလေအစမာကလည်းဘက်ကလွတ်နေလေကီမီကလည်းဘက်ကလွတ်တဲ့ခါမှာပေါ့နော်အစမာနာကိုဘက်ကခွာလိုက်တဲ့ခါမှာကီမီကပြန်ပြီးတော့ hero gate ရသွားတယ်အမှအစမာပေးပြန်ရောက်ထပ်ပြီးဟုတ်တယ်သူတို့ကတဖက်နဲ့တဖက်လုံးကအပြန်အလှန်ပဲဝင်ကောက်နေကြတယ်ကဲအခုဒီ second starter ကိုလည်း brand ဆော့ဘက်ကလည်းထပ်မံရရှိခဲ့ပြီးဆိုရင်အချိန်မှဆိုတော့ Kimmy နောက်ကဘက်ကဒန်းဒန်းမိတ်တွေတောက်လျှောက်ပေးနေခဲ့တယ်ဆိုပေမဲ့ cushion ဝင်ဒီကောင်ဝင်ကောက်တာတော့သူ့အနေနဲ့ double key ပါရရှိသွားခဲ့ပြီးတော့ UK 3ကောင်နဲ့တော့စတင်မျိုးတာယာခဲ့ပြီလို့ပြောမှာပါသူ့အချိန်လေးကတာယာနေတဲ့အချိန်မှာ cushion Kimmy ကိုမြင်သွားပြီကဲဒမြောင်နေပြေးထားရဲ့ဂျက်ကပြန်ထိုးထားရဲ့ဆို shut down by okay cushion mega key ပါထပ်မံပြီးရရှိသွားခဲ့တယ်ဆိုပေမဲ့လည်းအပေါ်လန်းရန်ညိုးရန်စားဒီခုချိန်မှာမြင်လိမ့်မှာဆက်ထပ်ပြီးတော့ရန်ကျွေးဆက်နေခဲ့ပြီ Okay Selena Arrow ကိုလည်းတတတရာပဲပြန်ပြီးတော့ရှောင်ပေးထားရဲဆိုပေမဲ့လည်းနောက်ကနေပြီးတော့ down shot down shot long line လုံးနေတဲ့ Bassia ရဲ့ SK2 တွေတော့တော်တော်လေးရှောင်နေခဲ့ရပါတယ် Don't touch mine Thomas ဘာကတော့ပြန်ပြီးပါချောက်တက်လာပြီ။တပြိုင်တည်းပဲ Thomas နေနေပေါ်တော့ Selena ကိုပဲမေးချင်နေသေးတယ်ဗျာ။နောက်ဆုံးမှာတော့ Selena ကိုပဲထပ်ပြီးတော့ပေးလိုက်ကြ။ Okay ပါ Selena trap တစ်ချက်ထားပေါ့ရင်မီးသာလောင်ခဲ့ရင်တော့တေလောက်တယ်။သို့ပေမဲ့လည်းတို့ပဲမလဲဆယ်လီနာမှာအခုအချိန်သူက glory one ပြီးသွားပြီလားရှက်ရှူလား glory one မပြီးသေးဘူး you can't count why lollipop ဖတ်ဆိုင်တာဆိုတော့မီးမလောင်တော့ဟုတ်ပါတယ်အဲ့ညမှာ glory one ကထဲခဲ့မယ်ဆိုရင် thomas အနေနဲ့ကလောကမီးလောင်ပြီးတော့လွမြောက်စရာအကြောင်းတော့ရှိလိမ့်မှာမဟုတ်ချစ်ပြီ blue bat စားပြီးသွားပြီ cushion တော့ကနေ backup ပါတယ် okay jaw hat ကလည်း ultimate တွေဝင်ပြီးတိုက်ပြီး damage တွေတောက်လျှောက်ပေးနေခဲ့ cover trary ပါထပ်ပြီးပေးနောက်ကနေ chemical spray နောက်မှာဆိုတော့ cover တကောင်တကယ်မလွတ်တော့ဘူးမလွတ်တော့လောကမလွတ်မလွတ်တော့ဘူး kimmy ကအခုမှ i'm walking now ဖြစ်နေခဲ့ပါတယ်လောက she's really walking now damage တွေတောက်လျှောက်ပေးနေခဲ့တာ तू battle ဒီအဆုံးဖြတ်တွေမှာ तू အဝင်ထွက်တွေတော်တော်လေးကောင်းသွားတယ်ဒါပေမဲ့အသေးချမ်းအသက်ချမ်းဖြစ်နေခဲ့431မှာသူ့ရဲ့ no walk ဆိုရင်တော့9556 okay glory one ပြီးသွားပြီဂျန်ကတာအကြီးနဲ့အတူ holy crystal holy crystal တော့မှာ holy crystal drop ကို तू အနေနဲ့တိတ်ပြီးတော့မလို့တော့ဘူး curry ကိုတစ်ချက်ကြည့်မယ်ဆိုတော့ curry ကဂျန်ကတာအကြီးရဲ့ ns battle golden stuff ကိုတော့ third item အနေနဲ့သွားဖို့အတွက်စီစဉ်ထားပါတယ် curry နဲ့ kimmy no one နဲ့ညီနေတာဖြစ်တဲ့အတွက်ဒီ battle နောက်ထပ်3လေးခုရဲ့အခြေအနေတွေကိုဆက်လက်ပြီးတော့စောင့်ကြည့်ရအောင်မှာဖြစ်တယ်ခုချိန်မှာဆိုတော့ third item နာမှာ battle ချစ်ချင်နေပြီ kimmy ရပဲရရှိသွားခဲ့ပြီးအနောက်မှာဆို curry ကိုဒီဘက်မှာ jaw hat ဆွဲထည့်လိုက်တဲ့အတွက် curry တော်တော်လေးသွေးပိန်သွားပြီ jb လွတ်မြောက်ဖို့အတွက်စူးစမ်းလိုက်ပါသေးတယ်သို့ပေမဲ့ asmara လက်ကနေဘလို့မှမလွတ်မြောက်တဲ့ဘူးဆိုရင်အနောက်မှာဆိုရင်တော့ဟုတ်ပြီ sense bug ဘက်က hero 3ကောင်တီကိုပြန်ကြောက်သွားခဲ့ပြီး kimmy double game နဲ့အတူ wipe out ဖြစ်လို့ညီနီ4ကောင်တီကို sense bug ဒီဘက်ကမှတကယ်ကိုအကြရှုံးများသွားခဲ့ပါပြီ။တတရီကလည်း3ချိန်စလုံး brand e-sport ဘက်ကရရှိထားတယ်။ total network ပိုင်းအရဆိုတော့ brand e-sport ဘက်ကလည်းတော်တော်လေးတာယာသွားရောဟတ်မြစ်တွေ့ရမဆိုင်မဲ့လုံးဝအထက်အထက်ကိုကန်ထည့်ပေးရက်ကွက်မှားသွားတဲ့ညကိုကြုံတွေ့သွားပြီးရဲ့နောက်မှာတကယ် wipe out this is really right wipe out ဆိုပြီးတော့អော်ခဲ့ပြီးရဲ့နောက်မှာဆိုရင်တော့ဖြင့် mid lane မှာကကျိုးသွားပြီ။မြင်မြန်ဆန်ဆန်ပဲပွဲကိုအသိခံတော့မှာလား sense bug ။ဒါနဲ့ပဲသူတို့အနေနဲ့ပေါ့နော်ပွဲကိုသိမမီကာထိတွန်းလာတာဗျ။ဟုတ်စီ
မဂါထီကိုတွန်းလာဒါတော့ကင်မီယူလာတဲ့အာလီအာလီဂိန်ဟီးရိုးပလေးစတိုင်တို့ရဲ့ထုံးစံအတိုင်းပဲဒါကိုကတော်လည်းကျွန်တော်ဖိထားမှသိတော့နေခင်းမှာကျတော့ဟုတ်ကဲ့တူကြီးပါနေတော့လေโอเคအဲ့တော့ကရီးယားလည်းသူ JB သူအနေထားလေးရောယူရာလေးရောအဆင်ပြေရယ်ဆိုမဲ့ကင်မီရော့ကတ်ကိုတော့ပြန်ပြီးတော့ထလှပပလေးရှောင်ပေးထားပါသေးတယ်အဲ့ချိန်မှာဆိုတော့ဂျာလေးအတင်ပြေးဝင်လာခဲ့တယ်ကရီးဆိုးဆက်ပါလုံးဝ buff မရလိုက်ဘူးဒီ buff ကိုရရှိသွားတာကတော့ fuel ဟော Okay fuel ကတော့သူ passage ဘာလဲမီးလောင်ကျွမ်းပြီးတော့ buff ကိုစားသွားခဲ့ပါပြီဆိုးဆက်ပါကရီးပါနော် JB နည်းနည်းလေးရောချောင်ပြောင်းနေအနေထားရေကြုံတွေ့နေရတယ်အောက်လမ်းမှာလည်း buff မရှိသေးဘူး red buff or blue buff ကို buff ကင်းမဲ့စုံတော့ရောက်ရှိနေတဲ့ကရီးသူပါလုံးမလဲโอเคသူတို့ကတော့ buff ကပြန်လဲမွေးဖွားလာခဲ့ပြီးရဲ့အချိန်မှာဆိုတော့ကင်မီက buff စားလို့ပြီးလို့ battle ပြန်ဆိုင်မှုအတွက်ကိုအောက်လမ်းကိုဆင်းလာနေခဲ့ပါပြီ request backup ဆိုပြီးတော့ပုံပကူပါတစ်ချက်တော့ခေါ်ထားပါသေးတယ်ကင်ကတစ်ဖက်က Esmeralda အခုချိန်မှာဆိုတော့ Holy Crystal ပြီးသွားပြီခုလေးတင်မယ်ကင်မီကလည်းပြီးသွားတဲ့အပြင် oh my god ကင်မီ item ညချက်ချင်းဟတ်ချလောင်းတော့ ice cream လည်းပြီးသွားပြီနော် ice cream shop ကို ice cream shop ပါထပ်ပြီးတော့ပြီးထားတယ်ကင်မီအတွက်ကတော့ less item တစ်ခွက်ပဲလိုရတယ်17မိနစ်ဆိုတဲ့အနေထားမှာ less item တစ်ခွက်ပဲလိုလိုတော့တယ်ဆိုတဲ့အနေထားအဆိုတော့ဖြစ်သူတို့အရင်လုံတော့တယ်ပေါ့ဘလောက်ဒီဖန်နေလဲဆိုတာတိတ်တိတ်တာပါတယ်ပြီးတော့ကင်မီကသူကဒီ mystery shop နဲ့ထွက်လာတာဖြစ်တဲ့အတွက်ဒီ item တွေဝယ်နေရမှာ 10% 10% shop ရရဟုတ်ပါပြီကဲဒါပထမအဦးဆုံး first lock ပါဒီ lock ကိုတော့ sense ဘက်ကသူတို့လူမဲ့အနေထားတော့တိတ်တော့မရှိတော့ခု fresh ရနေရ vision တော့ရှောက်ကြည့်နေရဆိုမဲ့အယုံနောက်အောင်တက်တက်ပဲသူလုတ်ပြီးနေကြတာဖြစ်ပါတယ်ဟိုးနောက်ကနေပြီးတော့ကင်မီရဲ့ rocket တွေတစ်ချက်ချက်ဝင်လာရင် curry တကယ်ကိုနာကျင်ရပါတယ်မျက်ရည်ဝိုင်းဝိုင်းနေပါအပေါ်မှာနည်းနည်းလေးကကြွန့်ထွက်သလိုတော့ဖြစ်နေရဲ့ okay အချိန်မီပဲပြန်ပတ်လာနိုင်ခဲ့တယ်ခုရှင်အသက်ကိုဖတ်နှက်ထုတ်ပြီးတော့ network ကကျွန်တော် 9k ညီမလောက်ကိုပေါ်တော့ဒီ brains ပေါ်တာနေပြီဗျဒီ hero pick ကသူတို့နဲ့တော်တော်လိုက်တယ်အဓိကပေါ်တော့ကင်မီနေနဲ့အားလေးမှသာ fade တာသူကနောက်ပိုင်းကျတော့အစမကပြန်ဖိပြီးတော့သူပြန်ထောင်သွားခဲ့တဲ့ခါမပေါ်တော့ကျိုးဂိမ်းကပြန်ပြီးတော့မှ brain spot တာသွားပြီတကယ်ကိုပြန်တာသွားပြီဒါအာလီ damage ကိုသူတို့တိတ်တိတ်ချာချာလေးအသုံးချနိုင်ပြီးရဲ့အနောက်မှာပြောရမယ်ဆိုရင် curry ကိုတော်တော်လေးချောင်ပြအောင်လုပ်ပေးထားနိုင် kufra ဒီဘက်မှာချိန်ထားတယ်ဆိုပေမဲ့လည်း kimmy ကဘေးနဲ့နတ်တယ်တော့ခြုံထဲကိုတစ်ချက်သူကခြုံထဲကို chemical spray တောက်လျှောက်ပေးနေရလုံးဝမနေနိုင်ဘူး kufra ဘောဆယ်ဘောနဲ့ပြန်ထွက်လာတယ်တော့ပဲလေကျော်ဟက်ဖလိကနဲ့ပါကူရှင်ကိုဖမ်းဖို့တော့စ조사လိုက်ပါသေးတယ်တို့ပဲမရလိုက်ဘူးဘာစီယာဂျားရဲကိုကြုံထွက်သွားပြီသူနဲ့ကင်မီကိုဖမ်းဖို့တော့အထဲကိုဝင်သွားခဲ့ပြီဆိုပေမဲ့လည်းဖမ်းဖို့ဝင်သွားရင်လည်းပြန်လည်ပြီးအဖမ်းခံရပြီသူမထွက်နိုင်ခဲ့ပါဘူးအဲ့ဒီနောက်မှာကူဖရာကိုရိုင်းလည်းကူဖရာကိုရိုင်းလည်းတွေးတော့တိုင်းတာရင်းနဲ့ပါသူအနေနဲ့ base တယ် base အဝကနေပြီးတော့ထုံးရှိကိုဖလိကခုံပြီးတော့ပါပြေးနေခဲ့ရပြီကဲဆန်စပါဒုတိယပိုင်း game 2ပွဲစဉ်မှာဆိုတော့တိတ်ပြီးအချိန်မီမကောင်းတာတော့အမှန်ပဲကင်မီကိုဖမ်းနိုင်ရင်ဖမ်းနိုင်မဖမ်းနိုင်လို့ကတော့ဘလို့မှဒီပွဲကိုခေါင်းထောင်ဖို့အတွက်ကတော့အဆင်မပြေတော့ဘူးပွဲက73မိနစ်တိတိပဲရှိပါသေးတယ်တက်အောင်လိုင်းရဲ့နောက်လက် second mega ပါထပ်ပြီးတော့ကျိုးသွားခဲ့ပြီးတဲ့အချိန်မှာဆိုတော့ minion wave 3កောင်ထဲ3စီးရှိပြီးကင်မီနေတဲ့တရားကိုဒိုင်းရိုက်သူပြစ်လို့ရရဆိုပေမဲ့လည်း cover charge ပေးထားတာလုံးဝ stand မပါသွားခဲ့ဘူးအဲ့နောက်မှဆို okay ဘူးရှင်နောက်ဆုံးတော့ဖြင့်ကင်မီကိုဖျောက်ခဲ့ပြီဆိုတဲ့အချိန်မှာမေးပြီနော်မေးပြီအပြန်လန်ပဲမေးကုန်းလေးအပြန်လန်မေးနေကြတယ်ကင်ကာရီကတော့တစ်ဖက်ကဂျောဟက်ကိုယူခဲ့ပြီးအစမာဒါစတာမွန်အနောက်မှာဆိုရင်တော့ဖြင့်သွားပြီကာရီတည်သွားပြီကာရီကလုံးဝဘက်ကမရှိလိုက်ဘူးသူ့အနေနဲ့ကတစ်ဖက်မှာသူ့မှာရှိရဲ့အဟွဲစပိုင်တန်ကလို့မေးမယ်ဆိုတော့အော့ဖ်လိန်းနေမှာမေးခရစ်ရှင်နေကဲအော့ဖ်လိန်းအပေါ်နေအောင်ကိုသွားပြီတကောင်းစီကောင်းခရစ်ရှင်နေကောင်အလဲမှာဘက်ကလွတ်သွားတယ်အလဲမှာဘက်ကလွတ်သွားတယ်အစမာဒါနောက်ဆုံးညမှာသူပြန်ထွက်လာပြီသူအကုန်လုံးကိုတကောင်းစီပြန်ကောက်သွားခဲ့ပြန်တော့မှာလုံးဝဆန်စပတ်ဘက်က main damage dealer carry အကုန်လုံးပျောက်ဆုံးသွားခဲ့ပြီတက်နှစ်ကောင်ပဲကျန်တော့တယ်ဒီတက်နှစ်ကောင်နဲ့တစ်ဖက်ကဆိုရင်ဒါတက်နှစ်လို့ပြောလို့ရတယ်။အစမတာမတ်ဘောမာတဲ့ကောင်နေပေါ့နော်အစမဆိုလို့ရှိရင်တပွဲလုံးကဟိုဘက်ဒီဘက်တက်ဖိုက်တာတွေကြီးပဲခြံခဲ့ဒီပွဲစဉ်ကြီးတစ်ချက်ကြီးကြီးရမှာဖြစ်ပြီးတော့ခုကင်မီလည်းပြန်ထွက်လာပြီကူရှင်လည်းပြန်ထွက်လာပြီဆိုရင်အနေထားမှာဆိုတော့ဟောဒီမှာမိခွင်းကြီးခင်းထားတယ်ဘတ်စီရောဒါပေမဲ့ဒါညှော်ယုံပဲစိတ်တန်ရည်စိတ်နဲ့အနာတရည်အတရည်ပေးယုံပဲသူ့အနေနဲ့တကယ်လောက်တာမဟုတ်ဘူးအိမ်ပြန်ပြီဘိုင်ဘိုင်ဒီပုံမှာကျွန်တော်ကရင်ကတော်တော်ချောင်ပြောင်းနေတာဗျာအဓိကပြဿနာတကလေသူတို့အနေနဲ့ပေါ့နော်ဒီကီမီနဲ့အစမကွေးချက်လာမယ်ဆိုတော့ကီမီကိုပို့ချောက်ခါတယ်ဗျာဟုတ်ပါရဲ့အားလင်းမှာဆိုတော့ကီမီကတော့ပို့ပြီးတော့ကြောက်ရတယ်ဒါပေမဲ့လည်းကာရီကိုဗသူဘကကောင်းကောင်းလေးတော့ပေးနိုင်မယ်ဆိုရင်တော့ဒီ damage ကတကယ် it's not a joke ပါ Esmeralda Stormlight တော်တော်လေးလှပသွားခဲ့ပြီးအနောက်မှာဆိုတော့တစ်ဖက်က Thomas အနေနဲ့ Serena ကိုပြန်လဲပြီးတော့ကောက်လိုက်နိုင်ပြီးသို့ပေမဲ့လည်း Kimmy Carrie တဲ့ Carrie ရော low free hit share hit ဖြစ်နေတဲ့အချိန်မှာဆိုတော့ Kimmy နောက် Kufra Trarin နဲ့ပြေးဝင်သွားခဲ့ပြီးမဲ့လည်း Kimmy ရဲ့သက်ဆောင် spell ကတော့ purify ပါလေ Okay ဒီနားမှာရှိတာကိုသိနေတယ် Esmeralda Stormlight တစ်ချက်အဝင်အကျဲမှာဆိုရင်တော့ဖြင့်
ခုဖရာလည်းနောက်ပြန်ဆုတ်လိုက်ရပြီဒီပထမဆိုရင်တော့ sense pop ကတော့တကောင်ပဲတည်သွားတယ်ဟိုဘက်မှာ brand e-sport နှစ်ကောင်ဖြူပြန်လဲယူကြသွားခဲ့ပါတယ်အဲ့ဒီတော့ကိုဒီပွဲကတော့ပြီးဆုံးမှာမဟုတ်သေးဘူးပြီးဆုံးမှာမဟုတ်သေးဘူးသူတို့ပွဲတယ်ကြာတယ်ပြခုန game 1ဆိုလို့ရှိရင်28မိနစ်တော့ကြာသွားခဲ့တာပျော်ပျော်ကြီးဆော့ကြရပါတော့အဲ့တော့ဘောနဒီပွဲမှာကျွန်တော်ကီမီယိုနဲ့ဓိထားတဲ့ဒီ sense pop တွေနဲ့သူတို့မှာထဲအသီနာရှိတွေကလေဒီလိုမို့လေကင်းရောက်လာတဲ့ခါမှာ asthma တော့ကတော်တော်လေးပဲကောင်းနေပြီဗျာအသီနာရှိတွေသူ3ခုတော့ထားပေးတာ oh myGod ကရီမာလည်းပါတယ်ဘာစီယာမာလည်းပါတယ်ကူဖရာမာလည်းပါတယ်ပေါ့နော်အဲ့လေကင်းမှာကျတော့အဲ့အသီနာရှိတွေကလေတစ်ခါကကျွန်တော်အစမအကြိုက်ပဲဟုတ်ကြောက်တယ်တော့ပြင်မယ်လေဘာစီယာရဲ့သူ့ရဲ့စကေတူကပြန်ကောင်တာရယ်ဆိုရင်အချိန်မှာကီမီယို only တက်ပြီးလိုက်တိုင်းလိုက်ဖြောင်းနေခဲ့ပြီနောက်ဆုံးတော့ဖြင့်ပေါ့ပေါ့ကူပါဆယ်လီနာကိုပြန်ပြီးယူသွားခဲ့ပြီဒီပွဲစမှာတော့ဆယ်လီနာကတိတ်ပြီးပေါ့ပေါ့ကူပါပါလာတဲ့အချိန်မှာတိတ်အစမပြေလောက်ဆိုပြင်မယ်လေဆိုပြင်မယ်လေဆိုပြင်မယ်လေပေါ့နော်သူ့ရဲ့ arrow တစ်ပေါက်ကတော့တစ်ဖက်ကကီမီယိုတော်တော်လေးနှောက်နိုင်ခဲ့တာတော့အမှန်ပါပဲဒီတစ်ခါအရေးကြီးလာတာ JB အတွက်လွတ်လွတ်လပ်လပ်ပြစ်ကွင်းရရှိဖို့ဆိုပေမဲ့လည်း Asma တို့က Star Mode ဝင်ကျဲထားတယ်ဒါပေမဲ့နည်းနည်းပြေးမှမှားပေါက်ခဲ့ပြီဆိုတော့ဟုတ်ကဲ့ပါ Gushin နဲ့ဒီ Curry ရဲ့ Best Damage တွေကို तू ဘယ်လိုမှခံစားနိုင်ဆိုတော့မရှိလိုက်ဘူး Asma တို့ကတည်သွားပြီဆိုတော့ Kimmy အနေနဲ့ဟိုးအဝေးရနေပဲအဝေးရောက် Damage တွေပေးဖို့ပဲအဆင်ပြေတော့တယ်သူ့အနေနဲ့အရှိတ်အရင်မကတ်ရဲဘူးမကတ်ရဲဘူးရှေ့က Backup တွေတောက်အကုန်လုံးရှိနေမှာပဲ तू ကတ်ရဲတဲ့အနေအထားမျိုးရှိပါတယ် Gushin တော့ဒီမှာကင်းဆောင်နေတယ်ကင်းဆောင်နေတယ် Kimmy မြန်အရင်ဝင်လာမလားဆိုရင်ကင်းဆောင်နေခဲ့မိတာတကယ်မှားသွားခဲ့ပါပြီဟုတ်ကဲ့အဝင်မှားတော့ညတညကိုဂူရှင်ပိုင်ဆိုင်သွားခဲ့ရတယ်ဗောနော်ကိုပေါ့ခွေးရအရမ်းမြန်နေဗျာနော်ဂူရှင်ကိုပြေးကြိုက်တာအဲသူ့တော့ပြီးရှော့ထွက်လို့တော့မရဘူးသူ vision ကြည့်ရနေမှာလဲတော်တော်လေးအသုံးဝင်နေတဲ့အတွက်ဂူရှင်နေနဲ့ surprise တိုက်ဖို့ကတော့သူကိုယ်တိုင်ပြန်ပြီးတော့ surprise ဖြစ်သွားခဲ့ခူဖရာချိန်ထားတယ် dash skill one dash ချိန်ထားတယ်ချိန်ပြီးတော့မယ်တစ်ဖက်မှာဆိုတော့ kimi rocket ကိုချိန်ထားပြီးပြစ်လှမ်းပြစ်ကင်းလုံးဝလုံးဝ selina နဲ့ kai carry only ဆိုပြီးတည့်ပြီးတော့ပြစ်တဲ့နောက်မှာဆိုပြီးဟိုဘက်မှာ we are angry နောက်မှာဆိုရင်တော့ kimi တော့ ohကရီတခါတော့ဘက်ကပ်တွေလွတ်နေခဲ့ပြန်ပြီဒုတိယမီဘက်ကပ်လွတ်နေပြီဟောနောက်မှာကဟော့ဟေးဒိုကူဖရာယာဒိုကူဖရာယာဖိုက်တာလားတန်လားမသိဘူးဘာလုံးဝတော့သွားဆောင်တယ်သူ့အနေနဲ့လုံးဝတစ်ဖက်က brand e-sport ရဲ့၄កောင်လောက်ကြားရဲမှာသူတကောင်နဲ့တကောင်နဲ့တီတီပဲတကောင်နဲ့ကရီယာဟိုးရှိမှာနားလည်မှုတွေအရန်ကြီးကိုလွဲချော်နေခဲ့လို့တော့မြင်တယ်ပေါ့နော်ကဲဒီအဲ့အတွက်ကို second lock ကလည်းဒီ brand e-sport ပဲရရှိတော့ခဲ့ပြီဗျာokay ကိုချိန်မှာဆိုတော့ lot တောင်မရောက်လာသေးဘူးအကုန်လုံးအဲ့မို့တော့ကြိုးစားနေကြ brand e-sport ကိုတွေ့ရမှာဖြစ်ဖြစ် star mode လောက်ခိုင်ဂျောဟက်တော့ပဲမလဲမရောက်အဆုံးတက်လို့မရရင်တော့ဒီတစ်ဖက်မှာရှိဂူရှင်ကလည်းပြန်ပြီးတော့ light သွားမှာပဲတော့ပဲမလဲတကယ်တွေးရရန်နေနေကြတာတော့တွေးခင်ရအောင်ထဲမှာဆိုခဏလေးနဲ့ဝင်ပြေးရုံပဲပေါ့နော်ဒါပဲမလဲ game 2ပွဲစဉ်ကတော့ brand e-sport ပြန်နိုင်သွားခဲ့ပြီလုံးဝဒီ kimi ရဲ့ damage ကအရန်နာတယ်ဟာဟာဘောကျန်းထော်နေရပဲเนาะတစ်ဖက်ကမခံနိုင်ဘူးလုံးဝဒီပွဲမှာဆိုတော့ဒီ